Prabhu? Yes, yes. I don't know. Maybe because of the this Don't storage. worry. Yeah, yeah. I'll repeat what I was saying. Yes, yes. So the next opulence, Vidya Vadhu Jivanam, it's the life of all transcendental knowledge. So ဒီဥစ္စာကဘာလဲဆိုရင်နောက်ဆုံးတစ်ခုကဘာလဲဆိုတော့ဒီလောကုတ္တရာဘဝပေါ့နော်လောကုတ္တရာဘဝကိုရလာမှာဖြစ်တယ် So this fourth perfection, Vidya Vadhu Jivanam, it's referring to transcendental knowledge, which is different to material knowledge. So ဒါဟာဒီလောကုတ္တရာရဲ့ဘဝရဲ့ဥစ္စာဆိုတာဘာလဲဆိုတော့ဒီလောကီရဲ့ဥစ္စာတွေတော့မတူဘူးတဲ့သူ We all want to pursue knowledge, but you'll see that it doesn't matter how much knowledge we get about the very many different things going on in this world, it's never satisfying. ဆိုတော့ဒီလောကီရဲ့ဥစ္စာကပေါ့နော်ကျွန်တော်ဘလောက်ပဲ knowledge ပေါ့နော်ပညာဘလောက်ပဲရှာဘလောက်မှကျွန်တော်ပြီးပြည့်စုံသွားဆိုတာဘလောက်မှမရှိဘူးတဲ့ဘလောက်ပဲရပေါ့ But the knowledge that chanting Krishna's name gives is it revives the knowledge that is already there in our spiritual heart. So ခရစ်ယာန်ကိုကျွန်တော်တို့ကတေချာနားလည်အောင်ကြိုးစားတယ်ဆိုတော့တရားဉာဏ်ကျွန်တော်ဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့နှလုံးသားထဲမှာရှိတဲ့ခရစ်ယာန်ကျွန်တော်ပြန်ချိတ်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ကအင်မတန်မှပျော်ရွှင်ဝမ်းမြောက်မှုကိုပေးစွမ်းနိုင်တယ် In fact, the name itself contains all transcendental knowledge, all knowledge of the spiritual world, who's there, who we are there, what our relationship with Krishna is, what our service is. So ဒီဘုရားရှင်နာမတော်ထဲမှာတဲ့အကုန်လုံးပါနေတယ်တဲ့ဘုရားရှင်ဘာတူလဲဘုရားရှင်နဲ့ကျွန်တော်လည်းပါဆိုင်လဲဘုရားရှင်ကိုကျွန်တော်ဘယ်လိုစေပါလုပ်ရမလဲကျွန်တော်ဘာအကုန်လုံးအဲ့ဒီမှာအကုန်လုံးပူးပေါင်းပြီးတော့ပါနေတာဖြစ်တယ်တဲ့ And in this regard, Jiva Goswami explains that because it's the life of all transcendental knowledge, he echoes what Krishna says in the Bhagavad Gita, that as you surrender to me, I will give you the knowledge of how to come to me. So this surrender is shown by our chanting. So whatever other service we do, we must chant because actually our spiritual understanding of what's happening is activated and held in the holy name. So ဂျီဝကုသကျွန်တော်တို့ရှင်းပြတာပါလို့ဆိုဘလောက်ပဲဘာကြီးပဲဖြစ်နေပေါ့ဗျာနော်ကျွန်တော်တို့ကဘာလုပ်ရမလဲဆိုပတိတော့ရအောင်စိတ်ရမယ်အဲ့ဒါမှသာလျှင်ကျွန်တော်နားလည်လာမှာဖြစ်တယ်မဟုတ်ဘဲနဲ့တော့ကျွန်တော်ဘယ်လိုနည်းနဲ့မှနားမလည်နိုင် So this is very important to understand because sometimes we may do a lot of service, we may read a lot, we may do a lot of puja, but it's not working to increase our taste. And one of the reasons that happens is because those three things, they are activated by chanting the holy name, like a catalyst. So ကျွန်တော်တို့အခုတကယ်လုံးနေပါလေဆိုတော့စေပါလုံးနေတယ်တို့ကျွန်တော်စာဖတ်တယ်တို့ကျွန်တော်တခြားပေါ့နော်ဘာညာအကုန်လုံးပေါ့နော်အဲ့ဒီဥစ္စာတွေအားလုံးဟာကျွန်တော်တို့တခါလေကြာရင်တိတ်အလုံးမဖြစ်ဘူးတဲ့ဘာဖြစ်လို့လုံးမဖြစ်ဘူးလဲဆိုရင်တဲ့ဒီဟာတွေအားလုံးကနေပြီးတော့ထပြီးတော့အရသာတွေ့လာဖို့ဆိုတာဒီကျွန်တော်ပတိစိတ်ကြစိတ်မှရမှာတဲ့ပတိစိတ်တယ်ဆိုတဲ့ဥစ္စာတခုမပါဘဲနဲ့တော့အဲ့ဒီဥစ္စာတွေအားလုံးရဲ့အရသာကိုကျွန်တော်ဘယ်လို့မှခံစားလို့ရမှာမဟုတ် You know, if you've studied chemistry, when you mix two elements, sometimes nothing happens until you add a catalyst, which starts the reaction. ကျွန်တော် chemistry လို့တို့ပေါ့ဗျာကျွန်တော်ဓာတ်ပေါင်းတစ်ခုထပ်ထည့်လိုက်တဲ့အခါကျတော့မှဒီဟာထပြီးတော့တောက်တို့ပေါ့ So in the same way, so Srila Prabhupada would even explain that if you do service without chanting, it's simply ordinary work. တကယ်လို့ကျွန်တော် service ပဲလုပ်တယ်ပေါ့နော်ပတိမစိတ်ပဲနဲ့ကျွန်တော်စေပါပဲလုပ်တယ်ဆိုရင်နောက်ဆုံးကျရင်တကယ်တမ်းမဖြစ်လာမှာဆိုဘာမှအလုပ်ဖြစ်မှာမဟုတ် And you'll probably notice when you chant nicely, even if you read a little bit, you understand it much better than if you haven't chanted. ပတိစိတ်ပြီးတော့စာဖတ်တဲ့အခါကျရင်ဘာတိလာလဲဆိုရင်ပတိမစိတ်ပဲနဲ့စာဖတ်တဲ့အခါကျရင်နားမလည်ဘူးဖြစ်မယ်ဒါပေမဲ့ပတိစိတ်ပြီးတော့စာဖတ်တဲ့အခါကျရင်ကျွန်တော်နည်းနည်းလေးဖတ်တယ်ဆိုရင်လည်းအဲ့ဒါကိုတိကျနားလည်လာမယ် So the next opulence, I mean, each of them, I have to say, we can spend 1 hour talking about every opulence. I'm going through it very quickly. So ဒီမှာပါတဲ့ခုနှစ်ချက်ကိုသူမြန်လေးပြောနေတာပေါ့နော်ဒီတစ်ခုစီကိုကျွန်တော်နိုင်ပေါင်းများစွာပြောလို့ရပါတယ်တဲ့ So fifth one, Anandam Buddhi Vardhanam. It increases the ocean of transcendental bliss. So ဒီနောက်နံပါတ်5ခုပေါ့နော်အဲ့ဒါပါလဲဆိုတော့ဒီလောကုတ္တရာချမ်းသာဒုက္ခပေါ့နော်အဲ့ဒါကိုပို့ပြီးတော့ကြီးထွားလာစေတယ် It's interesting that it's an ocean of transcendental bliss, not a puddle, not a drop, an ocean. သမုဒ္ဒရာလို့ပြောထားတယ်ကျွန်တော်အသေးလေးလို့မပြောတာဘူးအဲ့ရေတစ်စက်လို့ပြောသမုဒ္ဒရာအကြီးလို့ပြောထားတာရှိတယ် And very specific again, it's transcendental bliss. ပြောအဲ့မှာဗာပြောတာဆိုလောကုတ္တရာပီတိလို့ပြောထားတယ် What is the difference between our human bliss and our spiritual bliss?
ဒီလူတွေခံစားရတဲ့ပီတိနဲ့အဲ့လောကုတ္တရာပီတိနဲ့ဘာကွာလဲတဲ့ Human happiness is our happiness in this world is just like the nature of the body. It grows, it dwindles, it comes, it goes. ဆိုတော့ဒီလောကီမှာရှိပါတယ်ဆိုတော့ပီတိကဘယ်လိုဖြစ်မလဲဆိုရင်ကျွန်တော်ခဏပြောမယ်ပြီးရင်ကျွန်တော်ပြန်ပြောက်သွားမယ်ခဏပြောမယ်ပြန်ပြောက်သွားမယ်ဒီပုံစံပဲသွားနေမှာတဲ့ Whereas transcendental bliss is like the nature of our soul. It's ever increasing, it's eternal, and it's uninterrupted. ဆိုတော့ကျွန်တော်ရဲ့ပီတိပေါ့လောကုတ္တရာပီတိကကျွန်တော်ဘယ်တော့မှမပြတ်သွားဘူးအမြဲတမ်းထာဝရတည်ရှိမယ်ပြီးရင်တဖြည်းဖြည်းတိုးတိုးလာ So really, Lord Chaitanya is saying, just within these three words, is everything, all knowledge, all ability to remove your suffering, and everything to make you happy. ဆိုတော့ဒီထဲမှာအကုန်ပါတယ်ဘုရားကျေတနာမဘုရားပါတယ်ဆိုကျွန်တော်အားလုံးကိုပျော်ဖို့အကုန်လုံးကိုဒီမှာထည့်ထားတယ်လို့ပြောထားတယ် The sixth quality is Pratipadam Purnamritas Vadanam. And this means chanting enables us to taste the nectar at every step. ပြီးတော့ကျွန်တော်ဗတိစိတ်တယ်ဆိုတဲ့အခါမှာနံပါတ်6ကပေါ့နော်ဗာလဲဆိုတော့ဒီကျွန်တော်ရဲ့ခြေလန်းတလန်းတိုင်းမှာကျွန်တော်ကဒီအမျက်ရည်ကိုကျွန်တော်ခံစားဖို့ပေါ့နော် So before we talked about an ocean, so this happiness is very big, but what Lord Chaitanya is saying is not just it's very big, but actually you can experience it always, every step. So ကျေတနာမဘုရားဒီဥစ္စာကြီးအရန်ကြီးတယ်ဆိုတော့မင်းတို့မခံစားမှာမပူနဲ့မင်းတို့ဘဝမှာခြေလန်းတိုင်းမှာဒါကိုခံစားလို့ရတယ်ဆိုတော့ပြောထားတယ် See, our happiness comes and goes because we are not in our natural place. ကျွန်တော်တို့ရဲ့ပျော်ရွှင်မှုကဝင်လိုက်ပြောက်လိုက်ဖြစ်နေတာပါလို့ဆိုကျွန်တော်ရဲ့တဘာဝကြတဲ့အနေအထားမှာကျွန်တော်မရှိနေလို့ဖြစ်တယ် So there is nothing we can do in this world that will keep us permanently comfortable. So ကျွန်တော်တို့ဒီလောကကြီးထဲမှာကျွန်တော်အမြဲတမ်းပျော်အောင်လုပ်ပေးနေမယ်အစဉ်ပြေအောင်လုပ်ပေးတဲ့ဥစ္စာကျွန်တော်ဒီကမ္ဘာလောကမှာမရှိပါဘူး Because our natural habitat is to be in our eternal nature with our eternal activities with the person who loves us eternally. So ကျွန်တော်တို့ရဲ့တကယ်မူလပဂတိရှိရမယ့်နေရာပါလဲဆိုကျွန်တော်တို့ထာဝရချေရမယ့်သူတယောက်ရှိတယ်ထာဝရနေရာတစ်ခုရှိတယ်ထာဝရတည်ရှိမှုတစ်ခုရှိတယ်အဲ့ဒါမှသာလျှင်ကျွန်တော်ပြောမှာဖြစ်တယ် Our nature isn't to have our happiness interrupted. ကျွန်တော်တို့ရဲ့တဘာဝကလည်းအဲ့ဒီပျော်ရွှင်မှုကရက်သွားလို့လေကျွန်တော်တို့တဘာဝမဟုတ်ဘူးတဲ့မရက်ပဲနဲ့ဇက်တိုက်ရှိနေတာမှဒါကျွန်တော်ရဲ့တဘာဝဟုတ်တယ် This is why every living entity, whether they believe in God or don't, is always chasing happiness. ဒါကြောင့်ဒီဟာကိုနားမလဲလို့လူတွေကဘာလုပ်နေကြဒါကြောင့်လူတွေကပေါ့နော်ဒီပျော်ရွှင်မှုနောက်ကိုတောက်လျှောက်လိုက်နေရတဲ့အကြောင်းရပါလို့ဆိုသူတို့ဒီပျော်ရွှင်မှုရက်သွားတာကိုသူတို့မခံစားနိုင်ဘူး So a fish who's not in water, it doesn't matter if you give the fish golden jewels, a throne, a nice car, good clothes. The fish is not going to be happy. It needs to be in water. ငါးကတဲ့ရေထဲကနေအပြင်ထုတ်ထားလိုက်ရင်သူဘလို့မှပြောမှာမဟုတ်သူဘလောက်ပဲနော်မကိုက်ပဲပေးရွှေဆွဲကြိုးတွေပဲပေးနော်တကယ်အင်မတန်မှကောင်းတဲ့ကားပဲပေးဘလို့ပဲပေးဘာပဲပေးသူပြောမှာမဟုတ်ရေထဲမရောက်မရှိသူပြောမှာမဟုတ်ဘူး So actually Lord Chaitanya is describing how Nam Sankirtan, this chanting of these three words, these beautiful names, actually enable us to taste that happiness that we all crave at every step. And it's separate to the experience we have here. So ဒီဥစ္စာကိုကျွန်တော်မှမပြောပါပြောဆိုဒီဥစ္စာတွေအားလုံးကိုပေါ့နော်ဒီပျော်ရွှင်မှုတွေအားလုံးကိုမင်းဇက်တိုက်ခံစားရမယ်မင်းရဲ့ဘဝမှာခြေလန်းတိုင်းမှာခံစားရမယ်အဲ့ဒီခြေလန်းတိုင်းခံစားတဲ့အခါမှာလေဒီလောကီမှာရှိနေပါတယ်ဆိုတဲ့ဥစ္စာမျိုးပြတ်တော့လည်းမဖြစ်စေရဘူးလို့ပြောထားတယ် So powerful and real is this happiness that even if the human body and mind are in an unfit state or they are suffering, one can still experience transcendental bliss. So နောက်ဆုံးကျွန်တော်ရဲ့စိတ်နဲ့ကျွန်တော်ရဲ့ခန္ဓာကိုယ်ကပုံမှန်အခြေအနေမှာမဟုတ်ရင်တောင်မှကျွန်တော်တို့ကအဲ့ဒီပျော်ရွှင်မှုကိုခံစားလို့ရတယ်ဆိုပြီးတော့ကျွန်တော်ရှင်းပြထားတယ် Just like your right hand and your left hand are separate. If you have pain in your right hand, it doesn't mean you also have pain in your left hand. They're independent. So ကျွန်တော်ဘယ်ဘက်လက်မှာနာရင်ညာဘက်လက်ကမနာသလိုပေါ့ဗျာတစ်ခုနဲ့တစ်ခုတီးခြားရှိသလိုပေါ့ So in the same way, the soul is independent of the body and the mind. So the body and the mind can suffer and one can still experience spiritual bliss. အဲ့တော့ဘယ်ဘက်လက်နာရင်ညာဘက်လက်မနာသလိုပဲနော်တစ်ခုတီးခြားသလိုပဲကျွန်တော်ရဲ့အာတမာကျွန်တော်ရဲ့စိတ်နဲ့ကျွန်တော်ရဲ့ခန္ဓာကိုယ်နဲ့တီးခြားဖြစ်တယ်ဒါကြောင့်စိတ်ထဲမှာဘလောက်ပဲဒုက္ခရောက်နေခန္ဓာကိုယ်ထဲမှာဘလောက်ပဲဒုက္ခရောက်နေဒီဘုရားရှင်နာမတော်ကိုရွတ်တဲ့အခါမှာရရှိပါတယ်ဆိုတဲ့အရာတာကိုကျွန်တော်ရဲ့အာတမာခံစားလို့ရမှာဖြစ်တယ် And then the seventh quality in this first verse that's described is Sarvatma
snapanam. This means that it bathes this transcendental sound vibration. It bathes the body, mind, and soul. ဆိုတော့ကျွန်တော်တို့ရဲ့ဒီနောက်ဆုံးနံပါတ်9ပေါ့နော်ဒီဘုရားရှင်နာမတော်ဟာလောကုတ္တရာဘုရားဖြစ်တဲ့အတွက်ကျွန်တော်ရဲ့စိတ်ကျွန်တော်ရဲ့ခန္ဓာကိုယ်ကျွန်တော်ရဲ့အာတော်သုံးခုစလုံးကိုတခါတည်းရေချိုးပေးသလိုမျိုးငြိမ်းအေးသွားစေတယ် Why is this important for us to understand? ။ဘာဖြစ်လို့ဒါအရေးနားလည်ဖို့အရေးကြီးတာလဲ When we bathe, whether you have a bathtub bath or a shower, you are completely immersed. Yes? ။နော်ရေချိုးတဲ့အခါမှာတဲ့ကျွန်တော်တော့ဒီပတ်သက်တဲ့မှာပဲချိုးကျွန်တော်ရေလောင်းပဲချိုးဘယ်လိုပဲပြောကျွန်တော်ရေအားလုံးစုံမှဖြစ်မယ်ပေါ့နော် Your body feels different. Your mind feels different. ကျွန်တော်ရဲ့ခန္ဓာကိုယ်ပုံစံအသစ်ဖြစ်သွားတယ်ရေလောင်းတဲ့အခါမှာကျွန်တော်ရဲ့စိတ်ကလည်း fresh ဖြစ်သွားတယ် But the holy name bathes the body, mind, and soul. All three get completely covered. ဘုရားရှင်နာမတော်ကကျွန်တော်ခန္ဓာကိုယ်ရုပ်ခန္ဓာကိုနာမ်ခန္ဓာကိုစိတ်ကိုကျွန်တော်ရဲ့အာတ္မာကိုသုံးခုစလုံးကိုကျွန်တော်ကိုရေချိုးတန်းရှင်ပေးလို့ဖြစ်သွားတယ် It's very important to understand this because not every sound reaches the soul. ဆိုကျွန်တော်နားလည်ရမယ့်တကူလို့ရှိတာပါလဲဆိုတော့အတန်တိုင်းကဘလောက်ပဲကျွန်တော်နားမှာပဲကြာဘလောက်ပဲပြောအာတ္မာတွေကိုရောက်တယ်ဆိုတာရှားတယ် If we look at sound in this world, we all are surrounded by so many sounds all of the time. ကျွန်တော်အတန်နဲ့ပတ်သက်ပြီးတော့ကြည့်မယ်ဆိုကျွန်တော်ပတ်ပတ်လည်မှာအတန်ပေါင်းမြောက်များစွာကြားနေရတယ် Some we can hear very clearly. တချို့ကကျွန်တော်ရှင်းလင်းကြားရတယ် Others are in the background. We can hear them, but we ignore them. တခြားတော့အပြင်ဘက်မှာရှိတာပေါ့ဗျာကျွန်တော်ကြားတော့ကြားတယ်ဒါပေမဲ့ဘာမှမသိဘူး Other sounds are there that we can't hear with our ears, but other animals can hear them. တချို့အတန်ကျွန်တော်တို့မကြားရဘူးဒါပေမဲ့တလိษံနေကြား But all of those sounds still affect us. အဲ့ဒီအတန်တွေအားလုံးကတော့ဘယ်လိုပဲဖြစ်ကျွန်တော်တို့တော့လာပြီးတော့ affect တော့ရှိတာပေါ့နော် They still change the nature of our mind. ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာကိုပြောင်းလဲမှုဖြစ်စေတာတော့အမှန်ပဲ So you might be speaking to your friend who's saying very nice things to you. ခင်ဗျားပေါ်မှာကောင်းတာပြောတဲ့တကယ်ချင်းတယောက်နဲ့စကားပြောကောင်းပြောနေလိမ့်မယ် But in the background, in the distance, there's a horrible screaming noise. တကယ်လို့ခင်ဗျားဒီဘက်မှာ तू ကကောင်းတာခင်ဗျားကိုချီးကျူးနေပြောစကားကောင်းပြောနေမှာဒါပေမဲ့ဟိုးနောက်မှာဆိုအတန်အကျဲတခုချီးကျအော်ကြီးကျဲအတန်တခုကြားမယ်ဆိုရင် Both things, both the sound you're attentive to and that sound in the background are going to affect how you feel. ဆိုတော့အခုနခင်ဗျားကိုကြိုးစားပြောနေတဲ့တကယ်ချင်းအတန်လည်းကြားမယ်ဟိုးနောက်ကအတန်လည်းကြားမယ်ဒီနှစ်ခုစလုံးကခင်ဗျားပေါ်မှာလာပြီးတော့တက်ရောက်မှုရှိတယ် Now imagine how many sounds we don't hear and they're affecting us. ပြီးတော့စဉ်းစားကြည့်ပါဗျာကျွန်တော်မကြားတဲ့အတန်တွေဘယ်လောက်အများကြီးရှိမလဲအဲ့ဒီအတန်တွေကလည်းကျွန်တော်ပေါ်မှာဘယ်လောက် affect ရှိမလဲ Because sound is really a vibration, right? So we can feel sound as well. It's not just we hear it, we feel it. sound ဆိုတာကကျွန်တော် vibration ပေါ့တုံ့တာမှုဖြစ်တဲ့အတွက်ကျွန်တော်ကနားကိုကြားရုံနဲ့မကဘူးကျွန်တော်ခံစားလို့လည်းရတယ် We know this because some sounds, even if you can't hear them, they actually affect physical matter. ဆိုတော့တခါတလေကျရင်ချိုးသောအတန်တွေကိုကျွန်တော်နားနဲ့မကြားဘူးဆိုပေမဲ့ကျွန်တော်အပြင်မှာရှိတဲ့ဓာတ်ဝတ္ထုတွေကိုတော့လာပြီးတော့တက်ရောက်မှုရှိတယ်ဆိုတော့ကျွန်တော်တွေ့ရှိရတယ် So the high-pitched note can break glass. ကျွန်တော်အတန်မှာဆိုရင်အရန်ဆူးတဲ့အတန်တချို့ဟာဖန်ခွက်တွေကိုတော့ကွဲသွားစေနိုင်တယ် We have sonic weaponry. You know, we know that the some governments are developing sonic weaponry, so sound which can destroy physical matter. အခုကျွန်တော်တို့တချို့ဒီအစိုးရတွေပါတယ်ဆိုရင်ဒီအတန်လိုင်းပေါ်မှာမူတည်ပြီးတော့ကျွန်တော်တို့လက်နက်တွေထုတ်လာတယ်အဲ့ဒီအတန်လိုင်းရဲ့လက်နက်ကိုလွှတ်လိုက်မယ်ဆိုရင်တချို့ဥစ္စာတွေလုံးဝဖျက်ဆီးပလိုက်မှာပေါ့နော်အဲ့လိုမျိုးလက်နက်တွေထုတ်လာကြပြီ I mean, look at Brahmastra, the weapon that is released during the Battle of Kurukshetra. That's a mantra. ဒီပရမတ်ဆာဆိုတာတကယ်တမ်းပြောရင်တော့ဒါကျွန်တော်တို့အတန်ပေါ်မှာမူတည်ပြီးတော့လှုပ်လိုက်တဲ့လက်နက်ပဲပေါ့နော်ဒါအဲ့မှာမန္တရာဆိုပြီးတော့လှုပ်လိုက်တာ哦 So all of these sounds, they all have an effect on the body and the mind. ဆိုတော့ဒီဥစ္စာတွေအားလုံးပေါ့အတန်အားလုံးဟာကျွန်တော်ရဲ့ခန္ဓာကိုယ်ကျွန်တော်ရဲ့စိတ်ပေါ်မှာလာပြီးတော့ affect ရှိပါတယ်တဲ့ Because the vibration of the sound will determine what it affects. ဒီအတန်လိုင်းရဲ့တုန်ခံမှုဟာကျွန်တော်ရဲ့နော်ဘာတက်ရောက်မှုဆိုတာဒီအဲ့ဒီမှာပေါ်လာမှာပေါ့နော် However, the holy names are transcendental. They are made of the same thing that we are made of and what Krishna is made of. So ဘုရားရှင်နာမတော်ကြတော့အဲ့လိုမဟုတ်ဘုရားရှင်နာမတော်ကြကျွန်တော်တို့ပုံမှာလာပြီးတက်ရောက်ရှိတယ်ဘာဖြစ်လို့ဆိုတော့အဲ့ဒီဘုရားရှင်နာမတော်ကဘုရားရှင်ဆိုတာလည်းပါတယ်ကျွန်တော်တို့ဆိုတာလည်းပါတယ် So even if we're not listening to the Maha Mantra, just the sound vibration, just being around it, it penetrates the heart, the mind, and it pierces them and goes straight into our very soul.
ဆိုဘုရားရှင်နာမတော်ဘယ်လောက်ထိတကူရှိလားလဲဆိုရင်တဲ့ဘုရားရှင်နာမတော်ကိုကျွန်တော်ကနောက်ဆုံးမကြားဘူးပေါ့ဗျာနားမထောင်ဘူးဆိုရင်တော့မှကျွန်တော်အဲ့နာပတ်ဝန်းကျင်မှာရှိမှဆိုရင်အဲ့ဘုရားရှင်နာမတော်ကကျွန်တော်ရဲ့ခန္ဓာကိုယ်ဖောက်သွားမယ်ကျွန်တော်ရဲ့စိတ်ကိုဖောက်သွားမယ်ကျွန်တော်ရဲ့အာတမာတိကိုရောက်အောင်သွားနိုင်တယ်တဲ့ So we can literally bathe in the holy name. တကယ်တမ်းပြောရင်ဒါဘုရားရှင်နာမတော်မှာကျွန်တော်တစ်ခါတည်းရေချိုးချလို့ရတယ်အဲ့လိုမျိုး You know, if I was to sum up what we have, this very treasure of these three beautiful names that Srila Prabhupada has made so available to all of us. ကျွန်တော်တို့အခုရရှိထားတဲ့เนาะဘုရားရှင်နာမတော်၃ခုပေါ့เนาะအဲ့ဒီဥစ္စာကိုเนาะပရဘုပ္ပကျွန်တော်တို့ကိုလက်ဆောင်ပေးခဲ့တာဖြစ်တယ်တဲ့ It has all the best features of the best medicine. ဆိုဆေးအကောင်းစားတွေအားလုံးရဲ့အကောင်းစားကိုစုထားသလိုမျိုးပဲဖြစ်နေတာတဲ့ First of all, it cures the disease of forgetfulness. နံပါတ်1ကတော့ကျွန်တော်တို့မေးပြောက်မှုဆိုတဲ့ကိစ္စကိုကျွန်တော်ယောဂါကိုပျောက်စေတယ် Right? Forgetfulness of who we actually are. ဆိုကျွန်တော်ဘယ်သူလဲဆိုတာကိုမေ့နေတဲ့ယောဂါပေါ့เนาะအဲ့ဒီယောဂါကိုပျောက်စေတယ် I mean, that's a good medicine, something that can cure a disease, right? ဟိုဒါမေ့သွားတာကိုပျောက်စေတယ်ဆိုတော့ကောင်းတဲ့ဆေးပဲပေါ့ဗျာเนาะ It's also a cleaner, it's a purifier. ပြီးတော့ကျွန်တော်တို့တန်ရှင်းလုပ်ပေးတယ်ကျွန်တော်တို့စင်ကြယ်စေတယ် Why? Because as we bathe in the holy name, the effect it has on the mind is that it removes many lifetimes of seeds and creepers of desires that we've had. ဆိုတော့ကျွန်တော်တို့ဒါတောက်လျှောက်တကယ်စိတ်လာတဲ့ခါကျရင်ကျွန်တော်တို့ရဲ့အရင်ဘဝပေါင်းမြောက်များစွာကကျွန်တော်တို့မှရှိနေပါတယ်ဆိုတော့ဘုရားရှင်နဲ့ဝေးစေတဲ့အကြောင်းအရာတွေအမြင့်တွယ်နေတဲ့ဥစ္စာတွေအားလုံးကိုတန်ရှင်းစေခြင်းစေတာဖြစ်တယ် Scripture explains that the mind is so big it can reach every corner of the universe. ဆိုကျမ်းစာဘယ်လိုရှင်းပြလဲဆိုတော့ကျွန်တော်တို့စိတ်ကဘယ်လောက်ထိကြီးလဲဆိုရင်ဒီစัจ java တာအနံ့ကိုတောင်ရောက်နိုင်တယ်လို့ပြောထားတယ် So we have desires and memories sitting in the depths of our mind that we don't remember, but they've come from different planets and different universes. ဆိုတော့ကျွန်တော်ရဲ့စိတ်ထဲမှာပေါ့နော်ကျွန်တော်ကိုယ်တိုင်တော့မှမသိပါဘူးဆိုတဲ့စန္ဒတွေပေါ့နော်ကျွန်တော်ရဲ့အိုးပေါ်ဝေဒနီဥစ္စာတွေအိုးဘဝတောင်းကျိုးတွေပေါ့နော်စัจ java တာတစ်ခုလုံးရှိနေဆိုတော့အိုးဘယ်နာဥစ္စာတွေအများကြီးအောင်စုနေတာတွေရှိတယ် Some are good, some are bad, some will make us happy, some will make us miserable, but all of them will keep us away from who we are. ဆိုတော့ကျွန်တော်တို့နော်ဒီဥစ္စာတွေတချို့ကောင်းတာရှိတယ်တချို့ကမကောင်းဘူးတချို့ကကျွန်တော်တို့သိစေမယ်တချို့ဒီဟာတွေအားလုံးကဘယ်လိုပဲဖြစ်ကျွန်တော်တို့ကအမှန်တရားကနေပြီးကျွန်တော်တို့ဝေးစေမှာဖြစ်တယ် Because ultimately a dream is still a dream, whether it's a nightmare or a good dream. ဘယ်လိုပဲဖြစ်ဗျာကျွန်တော်တို့အိမ်မက်ပေါ့နော်ဒီအိမ်မက်မှတ်တယ်ဆိုရင်တော့ကောင်းတာပဲဖြစ်မကောင်းတာပဲအိမ်မက်ကတော့အိမ်မက်ပဲပေါ့ဗျာ So it cleans so many of these desires so we don't make another dream and another dream and another dream. ဆိုတော့ဘယ်တော့ပဲဟွာပဲဖြစ်နေနောက်ဆုံးအိမ်မက်တစ်ခုပြီးတစ်ခုသွားနေတယ်လို့ဖြစ်နေမှာတဲ့ So it cures, it cleans, okay? So it's like a antibiotic and it's also disinfectant. ဆိုယောဂပျောက်စေတယ်ပြီးတော့တန်ရှင်းလည်းလုပ်ပေးတယ်ပေါ့ယောဂပျောက်စေဆိုတော့ပိုးသက်စေတဲ့တူတယ်ပေါ့ဗျာယောဂတန်ရှင်းလို့စေတော့ကျွန်တော်တို့ဒီပိုးမွားတွေတန်ရှင်းစင်ကြယ်တဲ့ဆေးနဲ့တူတယ်ပေါ့ဗျာ But it's also like a vaccine, it protects. သူကနောက်တစ်ခုဘာနဲ့တူလဲဆိုတော့ဒီ vaccine နဲ့တူတယ်တဲ့နော် vaccine ဆိုတာကျွန်တော်တို့ဟိုပါပေါ့ What does it protect us from? ကျွန်တော်တို့ဘာနေပြီးတော့ပြောင်းအောင်လုပ်ပေးတာလဲပေါ့ကျွန်တော် vaccine ဆိုတာပိုးကြိုတင်ကာကွယ်တဲ့ဆေးနဲ့တူတယ်ပေါ့ဗျာ You'll find that when you chant, when you go out into environments where, because quite frankly, we're living in a world where actually being devotional is in the minority. ကျွန်တော်ဘယ်လိုပဲဖြစ်လောကကြီးမှာဒီမှာနေတဲ့ခါကျရင်ကျွန်တော်တို့ဒီ bhakti လုပ်နေတဲ့လူတန်းစားတအားနည်းတယ်လीနော် bhakti မလုပ်တဲ့လူတွေနဲ့ပဲများများပဲနေရတယ် And so when we go out of our sacred environments, we are bombarded with so many distractions. ကျွန်တော်အပြင်ရောက်သွားတဲ့ဒီပိုင်းနဲ့ဗာတွေ့ရလဲဆိုတော့အများကြီးပေါ့ကျွန်တော်တို့လာပြီးအနောက်ရှက်ဖြစ်တဲ့ဥစ္စာတွေအများကြီးနဲ့လာပြီးကြုံရတယ် But when we chant, it's like a vaccine. It protects us. It's like the things that are out there just don't touch you. ဆိုတော့ကျွန်တော်တို့ဒီပရိသေတဲ့ကံမှာကျွန်တော်ကကြိုတင်ကာဝယ်ပြီးသားဖြစ်သွားတယ်အပြင်မှာရှိနေပါတယ်ဆိုတော့မကောင်းတဲ့ဥစ္စာတွေကကျွန်တော်တို့ထိလို့မရတော့ဘူး It's like I don't know if you have this in Myanmar, but we have this spray that you put on shoes, and when you spray it on your shoes, when the rain comes, the rain just drops off. Like it doesn't soak into the shoe; it just rolls off. ဆိုတော့ကျွန်တော်တို့ဗမာနိုင်ငံမှာတော့ရှိလားမရှိလားမသိဘူးတဲ့ shoe ပေါ်မှာကျွန်တော်ဆေးဖြန်းတဲ့ဥစ္စာတခုရှိတယ်ပေါ့ဗျာအဲ့ဆေးဖြန်းလိုက်ပြီဆိုရင်သူကမိုးရေကကျလာရင်အဲ့ဆေးဖြန်းထားတာဖြစ်တဲ့အတွက်အဲ့ shoe ပေါ်မှာမတင်ကြံတော့ဘူးပေါ့ Because as we chant more and as we chant more deeply, the vibration even of our mind and body is more synchronized with the spiritual sound vibration. တော့တကယ်ပရိစိတ်တာ
များလာလေဘာဖြစ်လာလဲဆိုတော့ကျွန်တော်ရဲ့စိတ်နဲ့ကျွန်တော်ရဲ့ခန္ဓာကိုယ်ကကျွန်တော်ရဲ့အာတမနဲ့တဖြည်းဖြည်းတဟဇာတဖြစ်လာတယ်ဆိုတဲ့အနေအထားတစ်ခုကိုဖြစ်လာတယ် So when material nature comes towards us, it literally bounces off because it doesn't resonate. အဲ့မှာတခါလေတဟဇာတဖြစ်လာတဲ့ခါမှာအခုတကယ်လို့အပြင်ကလောကီရဲ့ဥစ္စာလာပြီးတော့ရိုက်ခတ်တဲ့ခါကျရင်ကျွန်တော်ကိုလာပြီးတော့ထိတာမျိုးမဟုတ်ဘဲနဲ့ကျွန်တော်ရှီကနေပြီးတော့ကန်ပြီးတော့ထွက်သွားမယ် I mean, isn't that amazing? yes ဒါတိတ်ကောင်းတဲ့ကိစ္စမဟုတ်ဘူးလားတဲ့ Right, pal. So it's also a vaccine, it's a protector. တို့ဒါကာကွယ်ဆေးလည်းဟုတ်တယ်ပေါ့ So the other thing, because it's a perfect medicine, is it's nourishing. Nourishing, that means it fills us with goodness. It nourishes us. It feeds us. ဆေးဆိုတော့ကျွန်တော်တို့အတွက်အားလည်းရှိစေတယ်ပေါ့ဗျာကျွန်တော်ပို့ပြီးတော့ခွန်အားတိုးစေတယ်ပေါ့ Right, it nourishes us with all the things that we think we need, but actually we don't need. So it gives us actually what we need. So not the things we want, but the things that we actually need. Like a child wants sweets. The parents say, no, you have proper dinner, right? The child surrenders, actually feels happier after proper dinner rather than having sweets. So the holy name is nourishing. It gives us what we need. ကျွန်တော်တို့လိုချင်တာတက်ဆိုင်ကျွန်တော်တို့လိုအပ်တာကိုပေးလိမ့်မယ်တဲ့ဥပမာပြတဲ့ကလေးရတဲ့တော့တကူစားခြင်းတယ်ပေါ့နော်အချိုစားခြင်းတယ်ပေါ့ဗျာချောကလက်စားခြင်းတယ်ပါညာပြောတယ်ဒါပေမဲ့အမေကဘာပြောလဲမဟုတ်အဲ့ဒါမစားနဲ့မင်းတကယ်အာဟာရရှိဖို့တော့ကိုမင်းဘာလုပ်မလဲမင်းကငါတို့ကောင်းကောင်းစပယ်ချက်တမင်းချက်ထားတယ်အာဟာရပြေဝတဲ့ဟင်းတွေချက်ထားတယ်အဲ့ဒါကိုမင်းပေးမယ် So when we surrender to Krishna, we say, okay, Krishna, I'm going to call you. I'm going to call Radharani. I'm going to call Lord Balaram. I want to remember again. Then Krishna says, okay, so now I'm going to change things in your life to give you what you need, not what you want. အဲ့တော့ကျွန်တော်တို့အခုခရစ်နာကိုခေါ်တယ်ရာဇာနီကိုခေါ်တယ်ဘလရမ်ကြီးကိုခေါ်တဲ့ခါကျရင်နော်အဲ့ခါကျရင်ခရစ်နာကကြားသွားတဲ့ခါကျရင်မင်းကိုဒါတွေရဖို့တော့ကိုမင်းဘဝမှာလိုအပ်တဲ့ပြုပြင်ပြောင်းလဲမှုတွေငါလုပ်ပေးမယ်ဆိုတော့လုပ်ပေးမှာဖြစ်တယ်တဲ့ But even when we want something, because Krishna does fulfill all our desires, he gives us what we want in a way that it also gives us what we need. ခရစ်နာကကျွန်တော်တို့အတွက်ကိုလိုအပ်တာကိုပေးမှာပေါ့နော်ကျွန်တော်တို့လိုချင်တာတဲ့ဆိုင်လိုအပ်တာကိုပေးမှာဖြစ်တယ် And the last thing about this very perfect medicine, that's very different to any other medicine, is that it's tasty. ဒီနောက်ဆုံးချက်တစ်ချက်ကတော့ဘာလဲဆိုတော့အရင်အရသာရှိတယ် Right? Most medicine, have you tasted it? Have you seen any medicine that's tasty? The only medicine they make that's tasty is for children. ကျွန်တော်ဆေးမှာတဲ့အရသာရှိတဲ့ဆေးကြားဘူးတာလေတကယ်လို့ဆေးမှာအရသာရှိတဲ့ဆေးဆိုတော့တစ်မျိုးပဲရှိတယ်ခလေးတွေကိုတိုက်တဲ့ဆေးပဲအရသာရှိတာလေ But actually that medicine is bitter. They just cover it with lots of sugar. တကယ်တမ်းပြောတာအဲ့ဆေးလက်ခါတာပဲဒါပေမဲ့အပေါ်ကနေပြီးတော့တကြားအုပ်ထားတာလေ But this medicine of the holy name is actually tasty. Srila Prabhupada explains that the medicine itself of the holy name is really sweet and tasty. We just have lost our ability to taste it. ဆိုတော့ပရဝတ်တာဘယ်လိုရှင်းပြလဲဆိုတော့ဒီဘုရားရှင်နာမတော်တအားအရသာရှိတယ်ပြဿနာကဘာလဲဆိုတော့အဲ့ဒီဥစ္စာကိုရွတ်တဲ့ခါမှာကျွန်တော်အရသာမတွေ့တာပါလဲဆိုတော့အဲ့ဒီအရသာမတွေ့ရလောက်အောင်ကျွန်တော်ရဲ့ခန္ဓာကိုယ်ဖြစ်နေလို့အရသာမတွေ့တာ And the way he explains it is when somebody has jaundice. So jaundice is caused by a liver problem. Your skin goes yellow, your eyes go yellow. In that disorder, the ability to taste sweet is impaired. Sweet things taste bitter. ဆိုတော့ကျွန်တော်အတဝါယောဂဖြစ်သလိုပေါ့ဗျာအတဝါယောဂဖြစ်တဲ့ခါကျရင်ဘာဖြစ်လဲဆိုတော့ကျွန်တော်ကအသေးမကောင်းဘူးပေါ့ဗျာအသေးမကောင်းတော့ခန္ဓာကိုယ်မှာဝါလာမယ်ပါညာအတဝါဖြစ်တော့အတဝါဖြစ်တဲ့ခါမှာယောဂကဘယ်လိုဖြစ်လဲဆိုရင်ရှာကကြားကိုတင်ရင်လည်းသူကခါတယ်အဲ့လိုမျိုးခံစားရတယ် But the person still needs sugar, carbohydrates, food to get strong, right? လူကဗျာနေပြန်ကောင်းမှုတော့ပါဆိုခုခံရှိလာဖို့ကြတော့ကျွန်တော်ကြားတက်တွေဟုတ်တယ်မှာဒီကာဘိုဟိုက်ဒရိတ်ပေါ့ကစီတက်တွေပါလိုတယ်လေနော် And so then as they start to take the sweet food, which is tasting bitter to them, we know they're recovering when their taste for the sweetness returns. ဆိုတော့တို့ကျွန်တော်ကနေကောင်းလာဖို့တော့ခွန်အားရှိလာဖို့ကြတော့ဒီခါရဲဆိုတဲ့ဥစ္စာကိုကျွန်တော်ပေးပြီးတော့ပဲတို့ခွန်အားရှိလာအောင်ပြန်လုပ်ရသလိုမျိုးပေါ့ So the biggest sign that we are moving forward and advancing in spiritual life is that we are tasting the holy name, the sweetness of spiritual life. ကျွန်တော်တို့ဒီလောကုတ္တရာမှာတကယ်ကိုကျွန်တော်တိုးတက်လာတယ်မတိုးတက်လာဘူးဆိုတာဘာကိုကြည့်ရင်သိလို့ရတယ်ဆိုတော့ဘုရားရှင်ရဲ့နာမတော်ရဲ့အရာသာကိုကျွန်တော်ပို့ပြီးတော့ကြိုက်လာသလားဆိုတာ ਨੇ အများကြီးဆိုင်တယ် Spiritual advancement is nothing to do with our position, nothing to do with our gender, nothing to do with our ashram, nothing to do with our varna. ဆိုတော့ကျွန်တော်တို့ရဲ့နော်ဝါဒနာဘာလို့တယ်ဆိုတာ ਨੇ မဆိုင်ဘူးအာရှရမ်နော်ဘယ်အာရှရမ်ဘောဂရိယဆလာပရမဂျာရီလည်းဘယ်အာရှရမ်ရှိနေတာ ਨੇ မဆိုင်ဘူးကျွန်တော်တို့ကယောက်ျားမိန်းမနာဆိုတာလည်းမဆိုင်ဘူးကျွန်တော်တို့ဘာ
ယာဒူးရထားတယ်ဆိုတာလည်းမဆိုင်ဘူးလောကုတ္တရာမှာတိုးတက်တယ်ဆိုတဲ့ကိစ္စတခုဒီဘုရားရှင်ရဲ့နာမတော်ကိုဘလောက်အရသာတွေ့တယ်လဲဘလောက်အရသာခံတက်လာပြီလဲဆိုတာလည်းမဆိုင်ပါဘူး Spiritual life is nothing to do with how beautiful we are, how famous we are, how clever we are. It's not even really anything to do with how much scripture we know. so နောက်ဆုံးလောကုတ္တရာမှာတိုးတက်တယ်ဆိုတာတဲ့နော်ဘလောက်ကျမ်းစာတက်တယ်ဆိုတာလည်းမဆိုင်ဘူးလေကျွန်တော်ဘလောက်လှတယ်ဆိုတာလည်းမဆိုင်ဘူးလေကျွန်တော်ဘလောက်နာမည်ကြီးရဲဆိုတာလည်းမဆိုင်ဘူးကျွန်တော်ဘလောက်တိလူတော်သေးဆိုတာလည်းဘာနဲ့မှမဆိုင်ဘူးလေတကယ်တမ်း The acid test of spiritual advancement is my taste is increasing. ကျွန်တော်တို့တကယ်လောကုတ္တရာတိုးတက်တာလဲဆိုတာဘာလဲဆိုတော့ဘုရားရှင်ရဲ့နာမတော်ကိုအရသာပို့ပြီးတော့ခံတက်လာတယ်ဆိုတာပါပဲ I want to chant more. I want to hear more. ကျွန်တော်ပို့ပြီးတော့ပရိစိတ်ခြင်းတယ်ကျွန်တော်ပို့ပြီးတော့နားထောင်ခြင်းတယ်အဲ့လိုစိတ်ဖြစ် I လာ want to serve more, ကျွန်တော်ပို့ပြီးတော့စေပါလုပ်ခြင်းတယ် no matter what. ဘာကြီးပဲဖြစ်နေဖြစ်နေ So ultimately, one of the reasons I called this session the highway of the holy name. Highway, a highway is a road that goes above everything else, yes? ဆိုတော့ကျွန်တော်တို့ highway ဆိုတာအမြန်လမ်းပေါ့ဗျာအမြန်လမ်းဆိုရင်တခြားတွေအားဒီကောင်းစဉ်ကိုသူရွေးလိုက်ရတာပေါ့နော်အမြန်လမ်းလို့ဘာလို့ဆိုတော့တခြားဥစ္စာတွေအားလုံးရဲ့အပေါ်ကနေသွားရတာပေါ့နော် So then it doesn't matter what's going on in our life, right? Like I've said, nothing else really matters. But when we are chanting the holy name, it transcends, it goes above everything else. Nothing can get in its way. ကျွန်တော်တကယ်ကိုပရိစိတ်လာပြီးတကယ်ကိုဘုရားရှင်နာမတော်ကိုတိလာပြီးဆိုရင်ကျွန်တော်ကတော့ခုနလို highway အမြန်လမ်းပေါ့ဗျာအကိုလုံးနဲ့အပေါ်ကနေပြီးတော့ကြော်ပြီးတော့ကျွန်တော်သွားလိုက်နိုင်တယ်ပေါ့ In fact, everything else will have to go around the holy name. တကယ်တမ်းပြောရင်ကျန်တဲ့ဥစ္စာတွေအားလုံးကဘုရားရှင်နာမတော်ရဲ့ပတ်လဲရပဲသွားလို့ရမယ် And so when you start chanting, and this is not just when we start, but as we progress and we go to deeper states of chanting, because every shift in our chanting is like a new type of chanting. so တပြေးပြေးပရိစိတ်တဲ့ကံမှာလည်းတပြေးပြေးပြောင်းလဲလာမယ်ပရိစိတ်တဲ့ပုံစံပြောင်းလာမယ်အတွေးခေါ်ပြောင်းလာမယ်နော်ဒီ design ပြောင်းလာဒီဘုရားရှင်နာမတော်ကိုပို့ပြီးတော့ခံစားတတ်လာမယ် You will start to see things shake up in your life and shift. ကျွန်တော်တို့ရဲ့ဘဝမှာလည်းပြောင်းလဲမှုတွေအများကြီးကြုံလာလိမ့်မယ်နော်တုံခါမှုတွေအများကြီးကြုံလာလိမ့်မယ် Because they'll have to move out of the way to allow this highway to progress. ဘာလို့အဲ့ဒီအရာတွေမဖြစ်ဘဲနဲ့ကျွန်တော်တို့ရဲ့ဘုရားရှင်နာမတော်ကကျွန်တော်တို့ဘဝတွေကိုစီးဆင်းဖို့ဆိုတာမလွယ်ဘူးတဲ့ The other thing about our highway is it takes us to a destination. နောက်တစ်ခု highway ရဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတော့နောက်တစ်နေရာကိုကျွန်တော်ခေါ်သွားမှာဖြစ်တယ်ဒီ highway က So when we get onto this transcendental sound vibration of the highway of the holy name, ultimately where we're going is we are going back to our eternal relationship with Krishna, one of complete uninterrupted love and devotion. So ကျွန်တော်တို့ဒီ highway ပေါ့နော်ဘုရားရှင်နာမတော်ကိုရွတ်တယ်ဆိုရဲဒီ highway ကကျွန်တော်တို့နောက်ဆုံးတစ်နေရာခေါ်သွားမယ်ဘယ်နေရာခေါ်သွားမလဲဆိုတော့ဘုရားရှင်ကရစ်စတန်ရှိခေါ်သွားမယ်ဘုရားရှင်ကရစ်စတန်ရှိခေါ်သွားပြီးတော့ဇက်တိုက်ချစ်ခံရတဲ့အနေဒါဘုရားရှင်ကိုဇက်တိုက်ချစ်နိုင်တဲ့အနေဒါဘုရားရှင်ကိုဇက်တိုက်စေပါလို့နိုင်တဲ့အနေဒါတခုကိုကျွန်တော်တို့ဒီစီးပြီးမှာနောက်ဆုံး we remember who we are, we remember who Krishna is, and we remember what our service is to the community and everybody around us in the spiritual world. ကျွန်တော်တို့ဘယ်သူလဲဆိုတော့ကျွန်တော်သိလာမယ်ဘုရားရှင်ကရစ်စတန်ဆိုတော့ဘယ်သူလဲဆိုတော့သိလာမယ်ကျွန်တော်ဒီလောကမှာရှိတဲ့လူတွေအားလုံးကိုကျွန်တော်ဘယ်လိုစေပါလို့ရမလဲဆိုတော့သိလာမယ်နော်ဘုရားရှင်နဲ့ကျွန်တော်ကြားထဲမှာရှိတဲ့ဥစ္စာတွေအားလုံးကိုကျွန်တော်နားလည်လာမှာဖြစ်တယ် Because it's not just us and Krishna, there's so many other personalities in the spiritual world. ကရစ်စတန်နဲ့ကျွန်တော်တို့ပဲရှိတာမဟုတ်လေတဲ့ဘဂဝါရဲ့လောကမှာနော်တခြားပုဂ္ဂိုလ်တွေပုဂ္ဂိုလ်မြတ်တွေလည်းအများကြီးရှိတယ် We all know each other. ကျွန်တော်တို့လည်းအဲ့မှာတွေ့ရင်တွေ့မှာပေါ့တဲ့ So but there's no interruption in the joy and love of those relationships. အဲ့ဒီမှာရှိတဲ့ပျော်ရွှင်မှုနဲ့ဟောစားမှာကျွန်တော်မှဂျားထဲမှာဟိုပြတ်မြောက်တယ်ဆိုတော့ဟိုပေါ့ပြတ်သွားတယ်ဆိုတာမရှိဘူး And if we chant very nicely, we don't even have to wait till we leave our body to experience this. We can experience it even whilst we're တကယ်ပျော်ရွှင်မှုကိုကျွန်တော်ရတယ်ဆိုတဲ့ဥစ္စာပေါ့နော်ဒီဥစ္စာရဖို့တော့ကနောက်ဆုံးတေးပြီးတော့မှပဲရမယ်မဟုတ်ပါဘူးကျွန်တော်အသက်ရှင်ရနေလဲဒါကိုရနိုင်ပါတယ် So my invitation to all of you is we still have a few days left of Kartik. So မတကြီးအားလုံးဖိတ်ခေါ်ခြင်းတယ်ပေါ့နော်အခုကျွန်တော် Kartik မှာနည်းနည်းရက်တွေကြံသေးတယ် If we can all however many rounds you do, use these last few days, I think we have 1 week left to really change and improve your relationship with these names. ကျွန်တော်မှတပတ်ကြံသေးတယ်ပေါ့နော်ဘယ်လိုပဲဖြစ်ပတိကိုဘလောက်ပဲစိတ်ပေါ့နော်ပတိစိတ်ကမှာတေချာနှစ်ကနဲ့ကျွန်တော်တေချာစိတ်ပြီးတော့ကျွန်တော်ရဲ့ဘဝကိုကျွန်တော်ပြုပြင်ပြောင်းလဲပြီးတော့တေချာဖြစ်ဖို့လိုပါတယ် Because whatever it is that we want, whatever it is that we think we need, ultimately there is nothing that the holy name can't do.
ကျွန်တော်ဘာပဲလို့ကျွန်တော်ဘာပဲတောင်းတဘုရားရှင်နာမတော်ကကျွန်တော်မပေးနိုင်ဘူးဆိုတာလုံးဝမရှိပါဘူး Even if you take it as a simple meditative practice, the holy name so powerful, you will notice a transformation. နောက်ဆုံးများတဲ့ဘုရားရှင်နာမတော်ကိုတဲ့ကျွန်တော်ကနေပြီးတော့ဗောနော်ရိုးတရားထိုင်နေဆိုတဲ့ဥစ္စာမျိုးတွေပဲယူဆတယ်ပဲထားအောင်အဲ့ဒီဥစ္စာကကျွန်တော်ကိုအများကြီးပြောင်းလဲမှုတွေပေးနိုင်ပါတယ် Of course, chanting with faith gives you the maximum benefit, but Haridas Thakur, our Namacharya, explains that even if we chant with no faith, the holy name still has an effect. ဟိုအရိယာစာကုရကျွန်တော်ရှင်းပြခဲ့သလိုပေါ့နော်နာမကျရိယာအရိယာစာကုရရှင်းပြလို့ကျွန်တော်နောက်ဆုံးယုံကြည်မှုမရှိဘဲနဲ့စိတ်ရင်တော့မှရတယ်ပေါ့နော်ယုံကြည်မှုရှိပြီးတော့စိတ်ရင်တော့ဘယ်တော့တောင်ရမှာလဲပေါ့နော် Thank you so much for having me. Do we have time for any questions? Yes why not mother yeah thank you so much အားလုံးကျေးဇူးတင်ပါတယ်တဲ့ကျွန်တော်တို့ maybe we can take one question and then we can stop so any question ရှိမေးလို့ရပါတယ်တကယ်လို့ဟိုမှာဖြစ်နေစာမှာရေးပြီးတော့ဟိုဖြစ်နေနော်မေးလို့ရပါတယ် If we can please have the devotees from Myanmar have priority because it's only one question. Yes mother မေးပါအတန်ဖွင့်လိုက် Parvati? Hare Krishna. Hare Krishna အခုကမာတာကြီးပြောသွားတယ်ပေါ့နော်ပတိစေဝါတွေလုပ်တယ်ပေါ့နော်စေဝါလုပ်တဲ့ချိန်မှာပတိမပြီးတာတွေဖြစ်တယ်ပေါ့နော်အဲ့ဒီချိန်မှာကျွန်တော်ကပတိကိုပဲ main ဆက်ပြီးတော့တန်တဲ့စေဝါတွေလွတ်လိုက်ရင်ရောအဲ့လိုရလာပေါ့အဲ့ဒါပထမတစ်ချက်ပေါ့နော်နောက်တစ်ချက်ကပတိစိတ်ရတဲ့ခါမှာကျွန်တော်တို့ကအရသာရှိလာတယ်ပေါ့နော်အဲ့လိုအရသာမရှိဘူးကျွန်တော်တို့မှမရှိဘူးပေါ့နော်အဲ့ဒါတေချာမစိတ်လို့လားပေါ့ဘာကြောင့်လဲပေါ့နောက်တစ်ခုကကြတော့ကျွန်တော်တို့ဒီပေါ့အခုမာတာကြီးပြောသွားတဲ့အချက်9ချက်ရှိရပေါ့နော်အဲ့ဒီခါမှာကျွန်တော်တို့ကဗတိစိတ်တဲ့ခါမှာကျွန်တော်တို့ကဒီနာမအပရာရှိနေပေါ့နော်အာယုံဖိုင်မှုမရှိတာတို့အများကြီးရှိရပေါ့နော် that's now အပရာမှာလည်းကျွန်တော်ညှိတာရှိရပေါ့နော်အဲ့တော့အဲ့ဒါတွေအဲ့လိုပေါ့အဲ့ဒါတွေနဲ့ဘယ်လိုပြောလဲညှိနေတဲ့အခါမှာဆိုရင်ဟိုပေါ့ဒီ9ချက်ကရောကျွန်တော်တို့မှာကျိုးတရားမှုရှိလားပေါ့အဲ့ဒါလေးသိချင်လို့ Okay သိချင်တာတွေကများတဲ့အတွက်ကျွန်တော်တစ်ခုချင်းစီပြန်ပြောပြပါမယ် Yes she has 3 questions one so she has the first one is that you said that we have to chant to do the service so what she is asking is that if we have service but we have not finished our chanting we should just leave the service like that is the first question No. Okay, so no, that's not what I'm saying. I'm saying that we shouldn't just do service and give up our chanting because I've seen this happen. People take so many different services, then they serve, and then there's no time for chanting. Prabhupada actually gave us a very simple formula. He says, first you look after your health so that then you can do your sadhana and then you do your service. Now, if you already have responsibilities, then we have to adjust our schedule so we make sure that we have time for chanting and for service. It's just what I'm saying is don't do one instead of the other. So မန္တကြီးပြောတာကိုနားလည်မှုမလွဲပါနဲ့တဲ့အလုတ်ပဲလုံနေပြီးတော့ဗတိစိတ်တာကိုလစ်လူရှုတာမျိုးမလုပ်ရဘူးတချို့တော်တော်များတွေ့ပြီးသွားပြီဘဝပြတ်သွားကြတယ်တခါတည်းဘဝပြတ်သွားတယ်စေပါပဲလုံနေတယ်ဗတိစိတ်တာကိုဆိုတာဂယုလည်းမဆိုင်တော့ဘူးခေါင်းထဲမှာလည်းမရှိတော့ဘူးအဲ့လိုဆိုတော့ပရိပဒဘာပြောလဲဆိုတော့ကိုယ်ကျမ်းမာရေးကိုအရင်ဂယုစိုက်ပြီးတော့မှပဲသာသနာလုပ်ရမှာပေါ့နော်ဆိုတော့ကိုယ့်ရဲ့ကျမ်းမာရေးဆိုတာအဓိကတော့အဲ့ဒီဗတိစိတ်တာပေါ့ဗတိစိတ်တာကိုတေချာမလုပ်ပဲနဲ့ကျွန်တော်ကစေပါလုပ်မယ်ဆိုရင်ဗတိစိတ်တယ်ဆိုတာမှစေပါကိုတောင်းတာလေအဲ့မှာကျွန်မစေပါရဲ့အရသာရမှာပေါ့ဆိုတော့အဲ့ဒါကြောင့်ဒီနားလည်မှုမလွဲပါနဲ့ပေါ့တော်တော်များများဘဝပြတ်သွားတာတွေတွေ့တယ်သူကအလုတ်ပဲလုပ်ကြတယ်လုံးဝဒီပတိကိုအချိန်မပေးကြဘူးအဲ့လိုမျိုးမလုပ်ရဘူး Okay second question is that ဒုတိယဥစ္စာကshe was ဒုတိယတစ်ခုကပါလေမိကုံကဒီပြဘူးဟိုကျွန်တော်တို့ဗတိစိတ်တဲ့ခါမှာမမအရသာချက်ချင်းချင်း happy ဖြစ်တယ်ပျော်တယ်ပေါ့နော်ဒီဟရီနာမရဲ့စိတ်လိုက်ဒါပေမဲ့ကျွန်တော်ကမပျော်ဘူးပေါ့နော် Now she's asking is that you said that the holy name should give you joy and bliss and everything right but they are doing but they don't feel anything so why So this is what I was explaining the opulences of the holy name that Lord Chaitanya has given us they come in order so the bliss doesn't come first comes all the cleaning so မန္တကြီးကပြောတာကဒီပျော်ရွှင်မှုကချက်ချင်းရမှာမဟုတ်ဘူးပထမအောင်ဆုံးတန်ရှင်းအရင်လုပ်ရမယ်တဲ့ကျွန်တော်မှရှိတဲ့မကောင်းတဲ့ဥစ္စာတွေကျွန်တော်မှရှိတဲ့မကောင်းတဲ့ဥစ္စာတွေအားလုံးကိုအရင်ရင်ထဲမှာတန်ရှင်းလုပ်ရမယ်ဆိုတဲ့ကိစ္စအရင်လာတယ်ပေါ့နော်ပြီးမှသာလျှင်ခုနနောက်ပိုင်းကျမှသာလျှင်ဒီပျော်ရွှင်မှုကတန်းပြီးတော့အုံဖွားဆိုပြီးတော့ရောက်မလာဘူး
Does that make sense? Yes. The third question is she's saying that when we chant and we have some nama aparad, we have some offenses, all these things. So we should just go on chanting, or what is the solution for this kind of thing? We should definitely go on chanting, but we should take time to understand the different aparads and find out which ones we are most likely to do. And the most common one is inattentive chanting. So then, knowing that medicine works better when you take it properly, you find the proper way to take it. So တောက်လျှောက်တော့ပတိစိတ်ပါတယ်ပတိမစိတ်လို့မရဘူးဒါပေမဲ့အဲ့ဒီပတိစိတ်တဲ့ကမှကျွန်တော်အပရာတိဖြစ်တဲ့ဆိုတဲ့ခါကျရင်အဲ့ဒီအပရာတွေကဘယ်အဲ့ဒီအပရာတွေကိုနားလဲဖို့ကြိုးစားရမယ်ပေါ့နော်ဒီကဘာဖြစ်လို့ဖြစ်နေတာလဲဘာတွေကိုငါလုပ်နေတာလဲတော့ခုနပြောလို့အဲ့ဒီမှာအစိုးဆုံးကဘာလဲဆိုတော့အာယုံစူးစိုက်မှုမရှိဘဲနဲ့ပတိစိတ်ခြင်းပေါ့ပတိကိုပါဇက်ကပဲပြောပြီးတော့အာယုံခေါင်းထဲကအာယုံမရှိတာပေါ့ဗျာအဲ့ဒါအစိုးဆုံးပဲတဲ့တော့ဆေးကိုတဲ့နော်ဒီဘလို့တောက်ရမလဲဆိုတော့တီးပြီးတော့မှတောက်ရင်ယောဂပြောင်းမယ်ဆိုတာတီးရတာနဲ့ပေါ့နော်ဘလို့တောက်ရမလဲဆိုတော့ပြောထားရတာနဲ့အဲ့ပုံစံမျိုးမတောက်ဘူးဆိုတာဒီဒါကျွန်တော်တို့မကောင်းဘူးပေါ့နော်အဲ့ဒါကိုပြောတာ This is also how we show Krishna our endeavor in chanting. It's not just with what we say, it's with the effort that we put in to improve the quality of how we chant. ကျွန်တော်ကဘုရားရှင်နာမတော်ကိုရွတ်တက်ကကျတော့ကျွန်တော်ကစေပါပေးပါဆိုတော့ခရစ်ယာန်ရှိမှတောင်းတယ်ပေါ့နော်အဲ့တောင်းတာတစ်ခုတည်းနဲ့မဟုတ်ဘူးပေါ့ကျွန်တော်တို့ပတိစိတ်တက်ကမှကျွန်တော်တို့တကယ်ကိုအာယုံစူးစိုက်ပြီးတော့စိတ်တယ်ဆိုတဲ့အခါကျရင်ဘုရားရှင်ကကျွန်တော်ဒီကောင်တကယ်ပဲလုံနေပါလားဆိုတဲ့အာတိတပေါ့ကျွန်တော်တို့ရဲ့အားစိုက်ထုတ်မှုကိုလည်းတွေ့တဲ့အခါကျရင်ကျွန်တော်တို့ပို့ပြီးတော့အဲ့ဒီဥစ္စာတွေကိုဖြစ်မြောက်လာအောင်ကူညီပေးမှဖြစ်တယ် Yes Mother. So Prabhu, do we want to take Yes, more yes, from the yes, devotees yes, from there is Myanmar? one- Because I think because I was I've never this is the first time with this community, so I want to give the community a chance to ask questions. Yes. There is one hands up. This Sri Ram. Yes. Is there anybody? Tacha made in a regime. Anyone else? Yeah, can you ask if there's anyone else? Because Drishti, I see her regularly on online, so I know her well. So if there's anybody else and she knows she's good, she will wait. Give everybody else a chance first. No Mataji, question? Mataji, I have a very small You have question. a question? Okay. So I just want to understand. So we know that Holyname walks. Okay, Mhm. We know that Holynames walk, and we have seen that in the past there are acharyas and everybody is there, but still we are not able to come to the level of tasting the holy name like in every step of our life. Sure. Although we know that as a theoretically, like you said, the seven things and all these things, we understand the theoretically, but to feel it, to really feel like you said, this is mind blowing. Today I was just amazed. You said that it penetrates the body, it penetrates the mind, and it penetrates the spiritual self. So that means that it is so powerful, but still my stupid mind and my stupid body and my stupid ego is trying to just cover or just reject all these things. It's a very, I mean, it's not understandable from my point of view. It's so powerful, but still we are trying to just confront that power from within us. So what makes us do this, and how we can contain our rejection, not just theoretically, but just to just spiritually relish the taste and distribute it, because we cannot distribute it unless and until we have it, right? So we are trying to preach everybody, we are trying to give so first of all, I myself, I mean, not for other people, I myself want to relish this taste, and what is making us not relishable, and what stupidity is just trying to reject all these things. So your question, I'm going to sum it as how do we allow ourselves to accept the power of the holy name more? Yes. Yes. I will just explain in but Yeah. yeah. So ကျွန်တော်မေးတဲ့မေးခွန်းကဘာလဲဆိုတော့ဒီဘုရားရှင်နာမတော်တအားပါဝါရှိတယ်ပေါ့နော်ဆိုမာတာကြီးကပြောသွားဒီနေ့တအားအံ့ဩဖို့ကောင်းတယ် तू ကကျွန်တော်ရဲ့ခန္ဓာကိုယ်လည်းဖောက်နိုင်တယ်စိတ်ကိုလည်းဖောက်နိုင်တယ်အာတမာတိရောက်နိုင်တယ်ပေါ့ဗျာဒါဆိုရင်ဒီဘုရားရှင်နာမတော်ရဲ့အရသာကိုကျွန်တော်ကမခံစားအောင်ဖြစ်နေဆိုတာဒီကျွန်တော်ခန္ဓာကိုယ်ရဲ့တစ်ခုခုကတော့ဒါကိုရအောင်တားထားတာပေါ့နော်
မတားတိုင်းတော့ကျွန်တော်အထက်ကိုဝင်ခံလို့ရမှာလीเนาะဆိုတော့အခုကျွန်တော်ကတကူနဲ့ကျွန်တော်အတုံးမကြတဲ့ကျွန်တော်ရဲ့အတုံးမကြတဲ့တကူကတားထားတယ်ဘာတားထားတာလဲပေါ့နော်ဒါမို့ဘုရားရှင်နာမတော်ကိုကျွန်တော်ရအောင်ခံစားဖို့တော့ကိုကျွန်တော်ဘက်ကဘာတွေပြင်ဆင်ရမလဲပေါ့နော် So allowing the holy name to take effect is it's progressive. Okay. What does this mean? It means that as much as possible, every time we chant, every time we sit down to chant, we give ourselves permission to say, Krishna, will you accept me? And I am going to accept you in the form of your name. so ဒီမှာမာတာကြီးကဘာရှင်းပြလဲဆိုတော့ကျွန်တော်တို့ပဋိထိုင်ပြီးတော့စိတ်တဲ့ချိန်မှာတဲ့ကျွန်တော်ကဘုရားရှင်နာမတော်ကိုခံဖို့အတွက်ပေါ့နော်လက်ခံဖို့အတွက်ကိုကျွန်တော်ပြင်ဆင်ရမယ်ပေါ့နော်ပြင်ဆင်တဲ့အခါကျရင်နော်ခရစ်နာကျွန်တော်ခမ ्या ကိုလက်ခံခြင်းနဲ့ကျွန်တော်ကိုခမ ्या လက်ခံမှာလားဆိုတဲ့စိတ်နေစိတ်ဓာတ်ပေါ့နော်အတိုင်းအတာတစ်ခုကိုကျွန်တော်ပြင်ဆင်ရမယ် Just like when you eat, you look at what you're eating, you put it in your hand, you put it in your mouth, you notice. And when you eat in this very, present way where you're relishing every bite, you know what you're eating, it has a much better effect on the body. Yes? yes so ကျွန်တော်ဓမင်းစားသလိုပေါ့ဗျာတဲ့ဓမင်းကိုကျွန်တော်မြင်တယ်ကျွန်တော်နေတယ်နေပြီးတော့ယူပြီးတော့ပါဇက်တဲ့ကိုထည့်အကုန်လုံးမှာကျွန်တော်တတိလေးနဲ့လုံနေတဲ့အချိန်မှာကျွန်တော်ဒီဥစ္စာကိုစားတဲ့အရာတာကိုတင်ပြည့်ကြက်ပြည့်ခံစားရသလိုပေါ့ဗျာတဲ့ But when we're thinking, oh, I've got to eat, but I'm thinking about the next thing I have to do, and then the next thing, and the next. So then we may even not even notice what we're putting in our mouth. It doesn't have the same effect. so ကျွန်တော်ကဓမင်းစားနေချိန်မှာကျွန်တော်တခုလုံးမယ်ဟိုကလုံးမယ်တရားလုံးမယ်ဟိုကလုံးမယ်တရားလုံးစဉ်းစားပြီးတော့လုံးတဲ့ခါကျတော့အဲ့ဒီဥစ္စာကိုကျွန်တော်ယူပြီးတော့ပါဇက်တော့ထည့်နေတယ်ဒါပေမဲ့အဲ့ဒီဥစ္စာတွေအားလုံးရဲ့အာဟာရကိုကျွန်တော်ကတင်ပြည့်ကြက်ပြည့်မခံစားရဘူးပေါ့ဗျာတဲ့ And so this inattention, this I'm not present, this is what inattentive chanting means. I'm not really here. My mind is somewhere else. Yes? so inattentive chanting ပေါ့ကျွန်တော်တို့အာယုံစူးစိုက်မှုမရှိရင်ပရိစိတ်ခြင်းပေါ့နော်ကျွန်တော်ပရိစိတ်နေတယ်ဒါပေမဲ့ဒီမှာကျွန်တော်မရှိဘူးပေါ့ကျွန်တော်တခြားနေရာရောက်နေပေါ့အဲ့ဒီဥစ္စာပေါ့ So what we can do is every time we sit down to chant, rather than thinking about it as just, oh, I have to keep my mind steady, we think about, okay, whenever something comes to take us to the future or take us to the past or take us to a few minutes later, we say, okay, no, I'm with Krishna now. I will do this later. In my mind, I'll do it later. Let me just receive what he's saying and him in his name, and I will offer myself. I am yours and you are mine. so ကျွန်တော်တို့ပရိစိတ်ဖို့ထိုင်လိုက်ပြီပေါ့နော်ပရိစိတ်ဖို့ထိုင်လိုက်ခါကျတဲ့ခါကျရင်အတွေးထဲမှာကျွန်တော်ပြီးခဲ့တဲ့ကိစ္စကိုသတိရတယ်ဒါမှမဟုတ်လည်းမလို့ရသေးတဲ့ကိစ္စတကူသတိရတယ်အဲ့လိုမျိုးတွေဖြစ်တဲ့ခါကျရင်ကျွန်တော်အတင်းကာရောကျွန်တော်အဲ့လိုမျိုးပရိစိတ်နေမယ်အစားပေါ့နော်အဲ့လိုအထင်းကနေဝင်လာမယ်တော့ကျွန်တော်အနာဂတ်ကိုကျွန်တော်တကူတွေးမယ်ပြီးခဲ့တဲ့ဥစ္စာကျွန်တော်ပြန်သိရမယ်အဲ့ဒီခါကျရင်ကျွန်တော်မလုပ်ရမလဲဆိုတော့ okay ဒီဥစ္စာတွေအတွေးတွေကိုကျွန်တော်ပြီးရင်စဉ်းစားမယ်ပြီးခဲ့တဲ့ဥစ္စာကိုနောက်မှစဉ်းစားမယ်အနာဂတ်ကိစ္စကိုလည်းပြီးမှစဉ်းစားမယ်အခုလောလောဆယ်ကျွန်တော်ခရစ်ယာန်နဲ့ရှိနေတယ်ခရစ်ယာန်နဲ့ကျွန်တော်စကားပြောနေခရစ်ယာန်ကိုကျွန်တော်ပေးမယ်ခရစ်ယာန်ရှိကကျွန်တော်ခရစ်ယာန်ဘာတွေပေးနေဆိုတော့ကျွန်တော်လက်ခံမယ်ဆိုတဲ့စိတ်ကိုကျွန်တော်မွေးရမယ်တဲ့ But this takes time. ဒါအချိန်တော့ယူရမယ်တဲ့ And it needs to be consistent. ပြီးတော့ကျွန်တော်တို့ကဇက်တိုက်လုပ်ရမယ်တဲ့ဒါကို So when you make condensed milk, you have to boil it for some time and you have to be consistent with the stirring. So rest assured, we keep doing this endeavor of chanting. As the cleaning takes place, then the taste will come. ကျွန်တော်တို့နွားနို့ကြိုအောင်တော့တခါလေတစ်ဖြစ်အောင်ပေါ့နော်လုပ်သလိုပေါ့ဗျာတပြေးပြေးအချိန်တော့ယူရမယ်ဒါပေမဲ့အချိန်ယူပြီးတော့လုပ်မယ်ဆိုရင်တစ်ချိန်မို့တစ်ချိန်မှာတော့ဖြစ်လာမှာပေါ့နော်အချိန်တော့ယူရမယ် Ultimately, chanting is not a mechanical process, right? Yeah. It's a relationship. ဗတိစိတ်ပဲဆိုတာတဲ့ဗဇက်ကနေပြီးတော့ဘုရွတ်ရတာဥစ္စာမဟုတ်ဘူးပေါ့နော်သူကတကယ်နော်ဒီနှောင်ပွဲမှုတစ်ခုကိုတီဆောက်ရတာပေါ့ဗျာဘုရားနဲ့ကျွန်တော်နဲ့ကြားထဲမှာဘုရားရှင်နာမနဲ့ကျွန်တော်နဲ့ကြားထဲမှာနှောင်ပွဲမှုတစ်ခုတီဆောက်ရတာပေါ့ And the relationship is with a person. That person has feelings. နှောင်ပွဲမှုတီဆောက်တဲ့ကမှာကျွန်တော်ကပုဂ္ဂိုလ်နဲ့တီဆောက်ရတာဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ကခံစားချက်ရှိတယ်ခရစ်ယာန်က He wants to know that when you call him, you're showing up. နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်ကနေပြီးတော့ခရစ်ယာန်ကိုခေါ်တဲ့ချိန်မှာခရစ်ယာန်လက်ကြည့်တဲ့ခါကျရင်ခရစ်ယာန်ကိုကျွန်တော်ခေါ်တဲ့ချိန်မှာခရစ်ယာန်ကျွန်တော်ဒီမှာတကယ်ရှိသလားဆိုတော့ခရစ်ယာန်လက်ကြည့်မှာဖြစ်တယ် That when you call him, you are calling him, not just saying it. ကျွန်တော်ဗဇက်ကဒီတိုင်းပြောနေတာမဟုတ်ကျွန်တော်ခရစ်ယာန်ကိုခေါ်နေတာဖြစ်တယ် So this is, but this comes. The more we do it, the more it comes. ဒီဟာတွေအားလုံးကတဖြည်းဖြည်းနဲ့ဖြစ်လာမှာဖြစ်တယ် Thank you so much Mother. Thank you. Yes. Thank you. Yes. This Dishti Ram Mother, you can ask. Yes.
Hare Krishna Mataji. Hare Krishna. Thank you for today's Sangha. The knowledge is sinking in a bit much better now. I have a question. I mean, I heard that the mantra Om was the original sound vibration. Thank you for today's Sangha. The knowledge. Go on. Yeah. So, yeah, the mantra Om was the original sound vibration which appeared. So, are we not connected to the mantra Om as well? Yes, we are. Do you want to repeat the question, Rasik Shekhar Prabhu? Yes yes ဒီကမှာတာကြီးတယောက်ကမေးတာပါလဲဆိုတော့ကျွန်တော်တို့မှာ Om ဆိုတဲ့ mantra ရှိတယ်ပေါ့နော်အဲ့ဒီ Om ဆိုတဲ့ mantra က original ပေါ့ကျွန်တော်တို့ရဲ့မူလပဂတိကိုဆိုလည်းသိရတယ်ပေါ့နော်အဲ့ဒါဆိုရင်အဲ့ဒါနဲ့ကိုကျွန်တော်တို့ဆက်ဆက်မှုမရှိဘူးလားတဲ့ So yes, Om is the sound that originally appears in the material manifestation. So the material sound vibration, the material universe vibrates to the sound Om. ဆိုတော့ဒီ Om ဆိုတာပထမမူလပဂတိအတန်ဆိုတာဘာလဲဆိုတော့ဒီ Loki မှာရှိပါတယ်ဆိုတော့ပထမအဦးဆုံးစပြီးတော့ဖြစ်တည်လာတဲ့အတန်ဟာ Loki ပထမအဦးဆုံးအတန်က Om မူလပဂတိအတန်ဖြစ်ပါတယ်တဲ့ Om also goes into the Brahma Jyoti. ဆိုတော့ Om ကနောက်တစ်ခုက Brahma Jyoti လို့ခေါ်တဲ့ဘုရားရှင်ရဲ့ယုံကြည်တော်အထိလည်းသွားပါတယ်တဲ့ However, the personal abode of God vibrates, it moves, it dances to the sound of Hare Krishna and Ram, God's personal names. ဆိုတော့ဘုရားရှင်ကိုယ်တိုင်ရဲ့နာမတော်ဖြစ်တဲ့ Hare Krishna Ram ဆိုတဲ့နာမတော်ကြားမှသာလေဘုရားရှင်ပုဂ္ဂိုလ်ရှိတဲ့ Bhagavan ရှိပါတယ်ဆိုတဲ့နေရာကတုံခါမှုရမှာဖြစ်တယ် So yes, we are connected to Om. Om will at most give us impersonal understanding of just our energetic self. Om ကတော့ကျွန်တော်တို့ဘာနားလည်ပေးမလဲဆိုတော့ဘုရားရှင်ရဲ့ရုပ်အစင်းတရံမရှိတဲ့သဘောတဘာဝကိုတော့နားလည်ဖို့တော့ကျွန်တော်တို့အကူအညီတော့ပေးနိုင်ပါတယ် So like Krishna explains, there's his energy, the Brahma Jyoti, there's him in the heart of every living entity, Paramatma, and then there's him, the person. ကျွန်တော်တို့မှာ၃မျိုးရှိတယ်ပေါ့နော်ဘုရားရှင်ကိုနားလည်ဖို့ရတယ်၃မျိုးရှိတယ် Brahman ဆိုတဲ့ယုံကြည်တော်ရှိတယ် Paramatma လူတိုင်းရဲ့နှလုံးသားထဲမှာရှိတဲ့ဘုရားရှင်ရှိတယ် Bhagavan ဆိုတဲ့ဘုရားရှင်ပုဂ္ဂိုလ်သဘောဆောင်တဲ့ဘုရားရှင်ကိုယ်တိုင်ရှိတယ် So when we chant Om, we can get as far as understanding his energy, and we understand our spiritual self as an energy, but we don't understand anything about ourselves as a person or about God as a person. ကျွန်တော်တို့က Om ကိုရွတ်တဲ့အခါမှာကျွန်တော်တို့ကကျွန်တော်ဘုရားရှင်ရဲ့စွမ်းရင်ဖြစ်တယ်ဘုရားရှင်ကစွမ်းရင်အကြီးဖြစ်တယ်အဲ့ဒါတွေတော့ကျွန်တော်နားလည်မယ်ဒါပေမဲ့ဘုရားရှင်ကပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်ကလည်းဘုရားရှင်နဲ့ဆက်ဆက်မှုရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုနားလည်မှာမဟုတ်ပါဘူး To understand anyone as a person, we have to get to know them on a first name basis, and we have the first names of God. ဆိုတော့ကျွန်တော်တို့ဘုရားရှင်ရဲ့မူလပဂတိပေါ့ပုဂ္ဂိုလ်သဘောဆောင်တဲ့အနေအထားကိုသိဖို့တော့ကျွန်တော်ကပထမအဆုံးပုဂ္ဂိုလ်ကိုသိဖို့လိုတယ်အဲ့တော့ပထမအဆုံးပုဂ္ဂိုလ်ကကျွန်တော်ကအဖြေရှိထားပြီးသားပေါ့နော်အဲ့ဒါဘာလို့လဲဆိုတော့ Krishna ဖြစ်တယ် Thank you very much, everybody. Hare Krishna. Thank you. Very sincere to all of you. အားလုံးကျေးဇူးတင်ပါတယ် so Mataji, thank you so much. I know that you are a very busy person and you please give us some time and sharing a lot of it. I myself, this is like a mind-blowing section I have never ever experienced in my life of spirituality. Thank you so much. And we hope to associate with you more and more. And we have to, listen with your lecture more and more. Mataji. Thank you so much. So,အားလုံးကျေးဇူးတင်ပါတယ် Thank you, Prabhu. အားလုံးကျေးဇူးတင်ပါတယ်ခင်ဗျာမနက်ဖြန်မနက်ကိုကျွန်တော်9နာရီမှာကျွန်တော်ဝန္ဒမာလီ Prabhu ရဲ့အစီအစဉ်ရှိပါတယ်အဲ့ဒါမနက်9နာရီကျရင်ဝင်ပြီးနားထောင်လို့မြတ်တယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ် Hare Krishna ဝန္ကြာကလပတရရှာkripa sindhuဝေဝချပတိဒါနံဘာဝနေဘိုဝိရှနဝေဘိုနမောနမအနန္တကိုရိဝိရှနတကိချာ Yeah.